ဟာလေလုယာကျွန်တော်ဒီနေ့ကိုးကွယ်တဲ့ဘုရားသခင်ကျွန်တော်ဒီနေ့ချီးမွမ်းတဲ့ဘုရားသခင်ဒီကိုးကွယ်ထိုက်တော်ဘုရားချီးမွမ်းထိုက်တော်ဘုရားဖြစ်တဲ့ဟာလေလုယာကျွန်တော်အသက်သခင်ဖြစ်တဲ့ကျွန်တော်အသက်ကိုကယ်တင်တော်အရှင်ဖြစ်တဲ့အကြောင်းမို့လို့ကျွန်တော်ဒီနေ့သူ့ဘုရားရှင်ကိုကိုးကွယ်ရချင်းဖြစ်တဲ့ချီးမွမ်းရချင်းဖြစ်တဲ့ဟာလေလုယာဘုရားသခင်ကိုးကွယ်ချင်း၌ချီးမွမ်းချင်း၌ပါအောင်ကြတော်ယုံကြည်သူအားလုံးအပေါ်မှာဘုရားရှင်ကောင်းချီးချပေးပါစေ။ကျွန်တော်ဒီကဘာမှာကဘာကြီးဟာဆိုလို့ရှိရင်ပြည့်စင်နေပြီဖြစ်တဲ့။ကဘာကြီးကောင်းတာရွေးကောင်းဖို့ပြင်တင်းငင်ဖို့ငင်းချမ်းရင်ရှိဖို့ကောင်းဆောင်တွေကပူပြီးတော့ကျူးစားလေလေကဘာကြီးကပူပြီးတော့ပြည့်စင်လေလေဖြစ်တယ်။ကျမ်းစာကပြောတဲ့အတိုင်းတနိုင်ငံနဲ့တနိုင်ငံရံဖြစ်ကြတယ်လူတစ်မျိုးနဲ့တစ်မျိုးတတ်ကြတယ်ပြန်နိုင်ငံแท้မှာလည်းပဲတတ်ကြတယ်ဖြတ်ကြတယ်ပြဒနာအကုန်နဲ့တဘာဝဘေးအကုန်နဲ့တော့ကျွန်တော်ရင်ဆိုင်နေကြတာဖြစ်တယ်ဒါဒီကဘာကိုတင်ပြတယ်လဲဆိုရင်နောက်ဆုံးတော့ကာလယေရှုခရစ်တော်ပြန်လဲကြွလာမယ့်အချိန်ကိုနေကလာပြီဖြစ်တဲ့အကြောင်းကိုသင်ပြီးတာဖြစ်တယ်။ကျမ်းစာထဲမှာပြောပါတယ်။နောက်ဆုံးတော်ကာလမှာဒီအရာတွေကိုဖြစ်ပြမယ်လို့ကျမ်းစာကပြောထားတာဖြစ်တယ်။အဲ့ဒီအတိုင်းပဲအခုအချိန်မှာကျွန်တော်မျက်စိအောင်မှာကျွန်တော်မြင်နေတဲ့အရာကျွန်တော်လက်ထဲမှာဖုန်းဒီအားလုံးကြိုက်ကြတယ်။ Internet Wi-Fi ဒီကျွန်တော် data နဲ့လည်းကြည့်လို့ရတယ်အားလုံးကဘာမှာဘာတွေဖြစ်ပျက်တယ်ဆိုတာကျွန်တော်အားလုံးသိပါတယ်အကြောင်းမလို့ကျွန်တော်ဒီအချိန်ဟာကျွန်တော်ဘယ်လိုနှိမ့်ရှင်ပြီးတော့ပြောချင်တယ်လဲဆိုရင်ကျွန်တော်ဒီကျမ်းမာရေးဌာနမှာဆိုလို့ရှိရင်လူနာတယောက်ကိုအသေးတန်ဖြစ်တယ်ဆိုပြီးတတ်မှတ်တဲ့အခါမှာ critical condition လို့ခေါ်တယ် critical ကတော့ဒီတက်ပူပြီးတော့မှဆိုးလို့မရတော့ဘူးဒီတက်ပူဆိုးလို့ရှင်တော့အသက်မဆိုးရတော့ဘူးအဲ့လိုဖြစ်တယ် critical condition အဲ critical condition လူနာတွေကိုသူတို့ဘယ်မှာထားလဲဆိုရင် ICU မှာထားတာဖြစ်တယ် ICU မှာထားတာဖြစ်တယ်ဆိုတော့သူနည်းသူဆိုဒီကဘာဒီခက်ဟာကျွန်တော်ဝိညာဉ်ရေးရာစူတောင်းနဲ့ကျွန်တော်ကြည့်တဲ့အခါမှာဒီအချိန်ဟာ critical condition အရန်ကိုကြောက်စရာကောင်းတဲ့အရန်ကိုဘလိုဟောမလဲဒီအချိန်ဒီမကောင်းတော့တဲ့အချိန်နေအချိန်ဖြစ်တယ်ဆိုတာကျွန်တော်ပြောချင်တာဖြစ်တယ်အဲကြောင့်မလို့ဒီအချိန်မှာအရေးကြီးဆုံးကဘာဖြစ်မှာလဲဒီအချိန်မှာအရေးကြီးဆုံးတော့အရာကဘာဖြစ်ရမလဲဆိုရင်အတ္တတာမှာလွတ်တဲ့အလူအဆုံးတော့အရာကဘာဖြစ်ရမလဲမရှိမဖြစ်လွတ်တဲ့အရာကဘာလဲယေရှုဖြစ်တယ်ဟာလေလုယာဒီနေ့ယေရှုခရစ်တော်ဟာကျွန်တော်အတွက်မရှိမဖြစ်လွတ်တော့အရာဖြစ်တယ်အင်းကြီးမရှိရင်လည်းရတယ်နော်ပြီးရင်တငယ်ချင်းမရရင်လည်းမရှိရင်လည်းရတယ်ယောက်ျားမရဘူးမိန်းမမရဘူးဆိုလည်းရတယ်နော်အိမ်မရှိကားမရှိဘာမရှိလည်းရတယ်ဒါမဲ့ယေရှုမရှိလို့ရှင်မဖြစ်နိုင်ဘူးစင်မပြေဘူးเนาะဆိုတော့ဒီနေ့မိမိကိုယ်ကိုစစ်ဆေးစီခြင်းလေ operation လုပ်ကြပါအောင်မိမိကိုယ်ကိုစစ်ဆေးပါအောင်မိရဲ့တက်တာမှာယေရှုခရစ်တော်စီပြီလားတကယ် spy ဆိုင်ပြီလားเนาะအကြောင်းမလို့ဒီနေ့ကယ်တင်ခြင်းဆိုရဲကောင်းရှင်နဲ့ကယ်တင်ခြင်းကြားဘူးလားအဲကြားဘူးချတယ်เนาะအားလုံးကြားဘူးတယ်ကယ်တင်ခြင်းအကြောင်းပဲကျွန်တော်နည်းနည်းဝင်ငါချင်တယ်။ဒါမဲ့ဒီနေ့ကယ်တင်ခြင်းအကြောင်းနဲ့ပတ်သက်ပြီးကျွန်တော်ဒီနေ့ဝင်ငါတဲ့ခါမှာတော့ဒီ3ဒီ3ခန်းခွဲထားပါတယ်။အဲ့ဒီအကြောင်းကိုကျွန်တော်နည်းနည်းအချိန်တူအတွဲမှာကျွန်တော်ဝင်ငါချင်တာဖြစ်တယ်။ကျွန်တော်ဖတ်ချင်တဲ့အဓိကကျမ်းပိုက်တရားနေပဲကျွန်တော်ဖတ်မယ်။ရှင်ယောဟန်ခရစ်ယာန်အခန်းကြီး3အငယ်16နဲ့18ဖြစ်တယ်။ပြီးရင်ဒီဒီတိကျအခန်းကြီးတော့အငယ်တုံးကစားကျွန်တော်နောက်ပိုင်းမှာဖတ်ရမှာဖြစ်တယ်အခန်းကြီးတုံးအငယ်16နဲ့18မှာရှင်ယောဟန်ခရစ်ယာန်ကျမ်းထဲမှာ
ဖျားတခဲနိတားတော်ကိုယုံကြည်တော်သူပေါင်းတို့ဒီပျက်စီးချင်းတို့မရောက်သာရအတိတ်ကိုရစီချင်းကဖျားတခဲနိမိမိ၌တပါတေတော်တားတော်ကိုစွန့်တော်မူဒီတရားလောကီတားတို့ကိုချစ်တော်မူ၏ဆဲခေါ်မှာလောကီတားတို့အားအပစ်စင်ချင်းကဖျားတခဲနိတားတော်ကိုဤလောကတို့ရှီလွတ်တော်မူဒီမဟုတ်လောကီတားတို့ကိုကိုတော်အားဖြင့်ကယ်တင်ခြင်းတို့ရောက်မြဲကြောင်းစီလွတ်တော်မူ၏ဟာလေလုယာဖတ်တော်တဲ့ကျမ်းပိုင်အားဖြင့်အားလုံးတို့ဖျက်ဆင်ကောင်းချီးပေးပါစေကယ်တင်ခြင်းအကြောင်းဖြစ်တယ်ဒီမှာကျွန်တော်ကျမ်းပိုင်ခုနကျွန်တော်ဒီမှာပြတ်ထားတဲ့ကျမ်းပိုင်ဒီတိကျခန်းကြီးသုံးအငယ်သုံးမှာလဲကြည့်မယ်ဆိုရင်ကျွန်တော်ဘာတွေ့လဲဆိုတော့ကိုယ်တော်၌မျော်လင့်တော်သူပေါင်းတို့ကိုတော်၌မျော်လင့်တော်သူပေါင်းတို့ကိုမိမိကိုယ်ကိုတန့်ရှင်းစွာတက်ရှင်ကြပါれကိုတော်တန့်ရှင်းတော်မူတကယ်တော့ကိုယ်ကိုယ်ကိုတန့်ရှင်းကြပါနိပြခန်းကြီးတစ်ကိုမှလည်းပဲဒီလိုပုံစံပဲเนาะဒီယေရှုခရစ်တော်ကိုယုံကြည်မျှော်လင့်တော်သူများရဲ့အတ္တမှာဘယ်လိုဖြစ်ရမယ်ဆိုတာကိုနိတိမောတဲ့ဩဝါဒစာဒုတိယဆောင်အခန်းကြီးတဲ့ငယ်9မှာလည်းပြောထားပါတယ်တိတိမောတဲ့အခန်းကြီးငယ်16မှာလည်းကျွန်တော်တို့ဘာတွေ့လဲဆိုရင်တဲ့နိတ္တာကိုတဲ့နိတ္တာကိုစီစီကြည့်ဆိုပါတဲ့ Watch your lifeand doctrine လို့ပြောပါတယ်တင်ရဲ့တင်ရဲ့အတ္တကိုဘာလဲတတိနဲ့အသက်ရှင်ပါပြန်ခင်မရဲ့ယုံကြည်ခြင်းကိုလည်းစီစီကြည့်စုပါဆွဲကြိုက်ပါဆိုပြီးတိမောတေကိုခွန်အားပေးတဲ့အနေနဲ့ပေါလုကရေးသားတာဖြစ်တယ်ပြန်တိကောခန်းကြီး35 50မှာတော့နောက်ဆုံးကျွန်တော်တို့ချီဆောင်ချင်းခံပြတဲ့နောက်ပိုင်းမှာကျွန်တော်တို့ရဲ့ဝိညာဉ်ဘဝဝိညာဉ်အတ္တအကြောင်းကိုဝိညာဉ်အတ္တကိုဘယ်လိုဖြစ်မယ်ဆိုတဲ့အကြောင်းကိုပြောထားတာဖြစ်ပါတယ်ဆိုတော့ဒီနေ့ကယ်တင်ခြင်းနဲ့ပတ်သက်၍နံပါတ်7နေနဲ့ဖြောင့်မတ်ခြင်းလို့နည်းနည်းပြောခြင်းတဲ့ဖြောင့်မတ်ခြင်းကိုကျွန်တော် Google မှာ justification ကို Google မှာကျွန်တော်ဒီလိုတိုင်းပဲဘာသာပြန်ခိုက်တဲ့အခါမှာ Google ကတော့တရားမြတ်ချင်းလို့ပြောပါတယ်ကျွန်တော်ရဲ့ဒီကျမ်းစာ concept အရာတော့နည်းနည်းဟိုဖြစ်တော့ကျမ်းစာရဲ့ concept အရာဆိုရင်ကျွန်တော် justification ဆိုတာကဖြောင့်မခြင်းဖြစ်တယ်ကယ်တင်ခြင်းရတဲ့အခြင်းကိုပြောချင်တာဖြစ်တယ်ကယ်တင်ခြင်းရတော်သူများဖြစ်တယ်ဆိုရင်တော့ကျွန်တော်ဖြောင့်မတ်တော်သူများအနေနဲ့အသက်ရှင်တဲ့အချိန်ဖြစ်တယ်အဲ့ဒီအချိန်မှာကျွန်တော်နောက်ဆုံးချီဆောင်ချင်းခံပြီးတဲ့နောက်ပိုင်းကျွန်တော်ရဲ့ဘဝ glorification လို့ခေါ်တဲ့ဘုန်းထင်ရှားချင်းဘဝတော့မရောက်သေးဘူးဒီဖြောင့်မတ်ခြင်းအစစ်မှကျွန်တော်အသက်ရှင်နေတာဖြစ်တယ်အဲ့ဒီအချိန်မှာကျွန်တော်ဘယ်လိုအသက်ရှင်ရမယ်လို့ပြောရလဲဆိုရင်ကျမ်းစာကတန်ရှင်စွာအသက်ရှင်ရမှာတန်ရှင်ချင်းအသက်တာမှာ sanctification လို့ခေါ်တယ်အဲ့ဒီအသက်တာမှာအသက်ရှင်ရမယ်လို့ကျမ်းစာကကျွန်တော်ကိုပြောထားပါတယ်ဆိုတော့ကျွန်တော်ကယ်တင်ခြင်းနဲ့ပတ်သက်၍ဒီနေ့ကျွန်တော်ဝင်ငါချင်တာကဒီ၃ချက်ပြည့်တဲ့ဖြောင့်မတ်ခြင်းတန့်ရှင်းခြင်းနဲ့ဘုံထင်စရာခြင်းဖြစ်တယ်အဲ့ဒီအကြောင်းတွေကိုလူတယောက်ကဘယ်လိုရေးသားတယ်လဲဆိုရင်ဒီ3ခုကိုသူဘယ်လိုရေးတယ်လဲဆိုရင်ဤတောက်ပတော့ကြောက်မြတ်ယတနာ3မျိုးဒီတဲ့ justification ဖြောင့်မတ်ခြင်းဘင်းတန့်ရှင်းခြင်းနဲ့ဘုံထင်စရာခြင်းကိုဒီတောက်ပတော့ကြောက်မြတ်ယတနာ3မျိုးလို့ခေါ်တယ်အဲ့ဒီ3မျိုးကိုကျွန်တော်အတ္တမှာအသက်ရှင်ပြီးတော့မှနောက်ဆုံးဘုံထင်ရှားချင်းအစင်တိကျတော့ရောက်နိုင်ပူရတွေ့အားလုံးက
di along ko jano kae den chin lou kho pi lo ma di along a jano phya ta khe chit chin mit ta jesu ro a phyan jano pai sai lou ya ma phit de phya ta khe ni chit chin mit ta jesu ro a phyan phyaw ma chin ya me tan shin chin ta ta ma tit shin lou ya me nau song chin jano chi myo chin lou le kho de bong tan sha chin ma jano a tit shin nai ma phit de ဆိုတော့ကယ်တင်ခြင်းဟာကယ်တင်ခြင်းဆိုတာကျွန်တော်တို့ယုံကြည်တော်အားဖြင့်ယုံကြည်ခြင်းအားဖြင့်ကြေကျိုးတော်ကြောင့်ကျွန်တော်ရတဲ့ကယ်တင်ခြင်းဖြစ်တဲ့ယုံကြည်တဲ့အချိန်မှာယေရှုခရစ်တော်ဒီကျွန်တော်အသက်တာကိုကယ်တင်တော်သူဖြစ်တဲ့ယေရှုခရစ်တော်ရဲ့အသေးခံခြင်းအားဖြင့်ကျွန်တော်ကျွန်မရဲ့ပစ်ဒီကိုသူ့အသွေးတော်အားဖြင့်စီးကျော်ပြီးတဲ့ဆိုတဲ့ကိုယုံကြည်ဒါနဲ့တပြိုင်နဲ့မိတ်ဆွေကခင်ဗျအနေနဲ့ကျွန်တော်အနေနဲ့အဲ့ဒီအချိန်မှာကျွန်တော်ကယ်တင်ခြင်းရတာဖြစ်တယ်အဲ့ဒါကိုဖြောင့်မတ်ခြင်းရတော့အချိန်ဖြစ်တယ် Now ဒီတန်ရှင်ခြင်းဆိုတာကကယ်တင်ခြင်းရပြီးတဲ့နောက်ပိုင်းကယ်တင်ခြင်းရပြီးပြီး justify ဖြောင့်မတ်ခြင်းအသက်တာရပြီးတဲ့နောက်ပိုင်းမှာကျွန်တော်အသက်ရှင်ရမယ့်အရာဖြစ်တယ်ကျွန်တော်အင်္ဂလိပ်လိုပြောမယ်ဆိုရင် we are being saved through the passage of time တန်ရှင်ချင်းအသက်တာမှာကျွန်တော်ဒီခရစ်အသက်တာမှာတန်ရှင်အဲ့ဒါကlifelong process လို့ခေါ်တယ်အသက်ရှင်စမပြတ်ကျွန်တော်လို့ရမယ့်အရာဖြစ်တယ်ရှင်စစ်မပြတ်ကျွန်တော်အသက်တာမှာကျင့်တုံးရမယ့်အရာဖြစ်တယ် Now era ဒါပြင်ကျွန်တော် number 1 ချက်အနေနဲ့ဒီ justification နဲ့ပတ်သက်ရဖြောင့်မတ်ခြင်းနဲ့ပတ်သက်ရကျွန်တော်ပြောမယ်ဆိုရင်ဖြောင့်မတ်ခြင်းဆိုတာကျွန်တော်မဖြောင့်မတ်တော့သူတိုးတယောက်ကဖြောင့်မတ်ခြင်းရဖို့ရလွတ်တာဖြစ်တယ်အပိတာတယောက်ကအပိတာမဟုတ်တော့ဘူးရအတွက်လွတ်တဲ့အရာဖြစ်တယ်။ဒါတော့ကျွန်တော်ဖြောင့်မတ်ခြင်းအတ္တမှာအသက်ရှင်နေဖို့ရအတွက်အပိတာတယောက်ကကယ်တင်ရှင်တယောက်လွတ်တဲ့အကြောင်းကိုကျွန်တော်တိထားဖို့လိုတယ်။ဒါအပိတာဖြစ်ကြောင်းကိုကျွန်တော်ဘယ်လိုသိရမလဲဆိုတော့ကျမ်းစာကိုကြည့်ရမှာဖြစ်တယ်။ယောမခန်းကြီးတုံးအငယ်23မှာကျွန်တော်တို့ဒါဒီအားလုံးအပိတာဖြစ်ကြောင်းကိုဖော်ပြထားပါတယ်။ဟေရှေယခန်းကြီး59အငယ်နေ့မှာလည်းပဲကျွန်တော်တို့ဤအပိတေကကျွန်တော်တို့အားဘုရားသခင်နဲ့ဝေးကွာစီတယ်၊ကွာဝေးစီတယ်လို့အာဂျန်စာကပြောပါတယ်။ဆိုတော့ဒီအရာကို not ကျွန်တော်ဒီအပိကကျွန်တော်ကိုကျွန်တော်နဲ့ဘုရားသခင်နဲ့ကွာဝေးစီတဲ့အတွက်ကြောင့်မို့ဖြောင့်မတ်ခြင်းရနိုင်ဖို့အတွက်ကျွန်တော်ကိုယ်တိုင်ကဖြောင့်မတ်အောင်ဘုရားသခင်နဲ့တဲ့မြအောင်လို့ခေါ်မလားဘုရားသခင်နဲ့ justify ဖြစ်အောင်ကျွန်တော်ဘာမှမလုပ်နိုင်ဘူးအဲကြောင့်မို့လို့ကျမ်းစာကအခုနကျွန်တော်ဖတ်တဲ့နေရာအငယ်တစ်ဆက်ခေါ်မှာလောကီသားတို့အားအပစ်စီရင်ခြင်းငါဘုရားသခင်ဒီသားတော်ကိုမရှိလို့ဘူးတဲ့ဘာလို့ပူရံဘာလို့ပြီးပူရံစီလို့တလဲဆိုတော့ကေတင်ပူရံအတွက်စီလို့တာဖြစ်တယ်မင်းတို့ကအပိတာတွေဖြစ်တယ်မင်းတို့ကပိတာတွေဖြစ်တယ်ဆိုပြီးတရားစီရင်ပူရံဘုရားသခင်ကသူ့ရဲ့သားတော်ယေရှုခရစ်တော်ကိုမစီလို့ဘူးကေတင်ပူရံအတွက်စီလို့တာဖြစ်တယ်ယေရှုခရစ်တော်ကသူများကိုလွယ်လွယ်နဲ့မြင်မြန်ဆန်ဆန်နဲ့တရားမစီရင်ဘူးဟေးမင်းအပိတာကမင်းငါစကားနာမတော်ဘူးမင်းထွတ်တော်ဆိုပြီးအမြဲတမ်းမောင်းထုတ်တဲ့ယေရှုခရစ်တော်မဟုတ်ဘူးအပိလုံနေတဲ့မိန်းမတယောက်ကိုလူတွေကဖမ်းတယ်ယူဒာဒီရဲ့ယူဒာဒီရဲ့တလိထုံးဆန်ယူဒာဒီရဲ့ပြီးညက်အတိုင်းအဲ့ဒီအမျိုးသမီးကိုတခါတဲ့ဂဲနဲ့ပစ်တပ်ဖို့ဖြစ်တယ်အဲ့ဒီအမျိုးသမီးကိုအယေရှုခရစ်တော်စီကိုယူဆောင်လာတယ်။ယေရှုခရစ်တော်စီဆိုပြီးမိန်ပြလိုက်တော့
ไอ้มาซี้ได้ယောက်จ้าเลยอารมณ์ตะหยอกปีตะหยอกถั่วตั๋วเลยถั่วปีจ้าเลยနောက်ဆုံးကျင့်ယေရှုခရစ်တော်ကအဲ့အမျိုးသမီးကိုမေးတယ်ဒီအခုနောက်ယောက်ျားလေးတွေဘယ်မှာရှိကြလဲမရှိတော့ဘူးနောက်ဆုံးကျင့်ယေရှုခရစ်တော်ကအဲ့အမျိုးသမီးစီကိုပြောတယ်ကဲမင်းထွက်တော်ပြီးတော့နောက်တစ်ခါအပြစ်မလုံးနဲ့တော့ယေရှုခရစ်တော်ရဲ့ပုံစံကလို့ဖြစ်တယ်သူယူဒာရဲ့ပင်ရဲ့အတိုင်းတရားစီရင်မယ်ဆိုရင်ကဲနဲ့ပစ်တတ်ဖို့ဖြစ်တယ်ဒါပေမဲ့ဒီချစ်ချင်းမတာအဲ့ဒီခြေကျူတော်နဲ့ပြွားတဲ့ယေရှုခရစ်တော်ကအဲ့ဒီမျိုးသမီးကိုတရားမစီရင်ဘဲနဲ့အခုလိုခွန့်လွတ်ပြီးတော့မှထွက်တော်ခိုင်းတယ်ဒါမဲ့သူမာထားတဲ့အရာတစ်ခုရှိတယ်နောက်တခါအပြစ်မလုံးနေတော့နော်ကယ်တင်ချင်းရတယ်ကယ်တင်ချင်းရပြီးတဲ့နောက်ပိုင်းမှာနောက်တခါအပြစ်မလုံးနေတော့နော်နောက်တကအပြစ်မလုံးနေတော့တန့်ရှင်းချင်းအကြောင်းကိုလည်းယေရှုခရစ်တော်ကတခါတယ်အာပြောချင်တာဖြစ်တယ်ဆိုတာကိုကျွန်တော်ဒီမှာအာဝင်ငှချင်တယ်ပြီးတော့ဂလာတိယခန်းကြီးနဲ့အငယ်16မှာဘာပြောလဲဆိုတော့လူဒီပြည့်တရားအကျင့်အားဖြင့်ဖြုံမချင်းတော့မရဘူးယေရှုခရစ်တော်ကိုယုံကြည်ခြင်းအားဖြင့်ဖြုံမိုက်ရတော့ရောက်၏ဟာလေလုယာပြည့်တရားအားဖြင့်အကျင့်ကျင့်ချင်အားဖြင့်ကောင်းမှုကုတုလုပ်ခြင်းအားဖြင့်ဖြုံမချင်းတော့မရောက်နိုင်ဘူးကယ်တင်ခြင်းမရနိုင်ဘူးယုံကြည်ခြင်းအားဖြင့်တည်းဖြုံမချင်းတော့ရောက်နိုင်တယ်ဘယ်သူကိုယုံကြည်ရမလဲယေရှုခရစ်တော်ကိုယုံကြည်ရမှာဖြစ်တယ်ယုံကြည်ခြင်းဆိုတာလေအများကြီးရှိတယ်ကျွန်တော်မနေ့ပြန်ဘလို့ဖြစ်မယ်ဆိုတာကိုခင်ဗျားယုံကြည်တဲ့အတိုင်းယုံကြည်ခြင်းဆိုတာဒီဘုရားသခင်ယုံကြည်ခြင်းလည်းရှိတယ်ဘုရားအကြောင်းယုံကြည်တာလည်းရှိတယ်အသင်းတော်ယုံကြည်တဲ့လူတွေလည်းရှိတယ်ပြီးရင်ကောင်းဆောင်ကိုယ်မြင့်မြတ်ရဲ့ကောင်းဆောင်တွေကိုယုံကြည်တဲ့လူတွေလည်းရှိတယ်ဒီနေ့ကျမ်းစာထဲမှာပြောတဲ့ယုံကြည်ခြင်းကယေရှုခရစ်တော်ကိုယုံကြည်ခြင်းကိုပြောချင်တာဖြစ်တယ်ယေရှုခရစ်တော်ကိုယုံကြည်ခြင်းအပြင်ပြောင်းမချင်းတို့ရောက်มาဖြစ်တယ်ဟာလေလုယာဒီနေ့မိတ်ဆွေဒီပြောင်းမချင်းအတ္တမှာအသက်ရှင်ပြီးပြီလားပြန်ဂလာတိယခန်းကြီးနေ့ငယ်16ခါခွဲမှာပြီးငယ်တရားအကျင့်အာဖြင့်မဟုတ်ခရစ်တော်ကိုယုံကြည်တော်အဖြစ်ငါတို့ဒီပြောင်းမရတော့ရောက်ကြ၏တဲ့ကျွန်တော်တို့ပြီးငယ်တရားအဖြစ်အကျင့်ကျင့်ခြင်းအဖြစ်ကောင်းမှုကုလုပ်ခြင်းအားဖြင့်ကျူးစာအားထုတ်ခြင်းအားဖြင့်ကျွန်တော်ကယ်တင်ခြင်းတို့မရောက်နိုင်ဘူးဖျားတခဲနေ့ချစ်ချင်းမတာကိုမေခိုးပြီးတော့မှသူ့ရဲ့နော်အသေးခံခြင်းတကြိုချင်းရှင်ပြန်ထမြုပ်ခြင်းကိုယုံကြည်ခြင်းအားဖြင့်ကျွန်တော်ကယ်တင်ခြင်းရတယ်ဖြုံးမခြင်းရတယ်ဆိုတာကိုကျွန်တော်အထူးဒီနေ့အထူးပြောချင်တာဖြစ်တယ်ဒါကကျွန်တော်ဖြောင်းမချင်းကိုဘယ်လိုရမယ်ဆိုတဲ့အကြောင်းကိုကျွန်တော်ဝင်ငါချင်းဖြစ်တယ်ဒါနံပါတ်1ချက်ဖြစ်တယ်ဒုတိယချက်အနေနဲ့ဘာလဲဆိုတော့ sanctification တန်ရှင်ချင်းကျွန်တော်ပြောပြီးသားလည်းဖြစ်တယ်တန်ရှင်ချင်းတန်ရှင်ချင်းအတ္တတာဟာဘာလဲဆိုတော့ကျွန်တော်နေ့ရှင်နဲ့အမြတ်အတ္တတာမှာကျင့်သုံးရမယ့်အရာဖြစ်တယ်နော်ကေတင်ချင်းရပီတာယုံကြည်သူတအူးတယောက်အနေနဲ့အတ္တမှာကျင့်ရှင်ရမယ့်အရာဖြစ်တယ်အတွေ့အခေါ်အားဖြင့်တော်လကောင်အပြောစွာဖြင့်တော်လကောင်အတ္တအားဖြင့်တော်လကောင်စားတောက်ချင်းအားဖြင့်တော်လကောင်မိတ်ဆွေတကယ်စိမ္မန်သောယုံကြည်သူဖြစ်တယ်ဆိုရင်ဒီတန်ရှင်ချင်းအတ္တမှာတန်ရှင်ဘူးရလူအပ်ပါတယ်ကျွန်တော်အပစ်တာဖြစ်နေတဲ့အချိန်မှာကျွန်တော်ရဲ့အပစ်တွေကိုခရစ်တော်စီကိုရောက်တယ်ယေရှုခရစ်တော်ကကျွန်တော်အပစ်တွေကိုယူဆောင်တော်ပေးတယ်ပြောချင်တာကကျွန်တော်ရဲ့အပစ်ဟာခရစ်တော်အပေါ်မှာရောက်သွားတာဖြစ်တယ်အားကြောင့်မို့လို့ယေရှုခရစ်တော်က
အသေးခံပေးတာဖြစ်တယ်အသွေးတော်နဲ့စီကြောပေးတာဖြစ်တယ်အသွေးတော်နဲ့စီကြောပေးတဲ့နောက်ပိုင်းမှာယေရှုခရစ်တော်ကိုကျွန်တော်ယုံကြည်တဲ့အခါမှာယေရှုခရစ်တော်ရဲ့ဖြောင့်မချင်းကိုကျွန်တော်ထဲမှာပြန်ရောက်တာဖြစ်တယ်ကျွန်တော်ရဲ့အပစ်တွေကိုယေရှုခရစ်တော်ကယူဆောင်တော်ပြီးတယ်အသေးခံပြီးတယ်အသွေးတော်နဲ့စီကြောပြီးတယ်ပြီးတဲ့အခါမှာယေရှုခရစ်တော်ကိုယုံကြည်တဲ့အခါမှာသူရဲ့ဖြောင့်မချင်းတရားကိုကျွန်တော်အသက်တာမှာပြန်ထည့်သွင်းပြီးတာဖြစ်တယ်ဟာလေလုယာအဲ့ဒီဖြောင့်မချင်းကိုကျွန်တော်အသက်တာမှာလွတ်တယ်အဲ့ဒါကိုကျွန်တော်ဘယ်လိုရမလဲယုံကြည်ချင်တာဖြင့်ကျွန်တော်ဒီဖြောင့်မချင်းကိုရရှိပိုင်ဆိုင်ရမှာဖြစ်တယ်ဟာလေလုယာအဲ့လိုနဲ့ကျွန်တော်အသက်တာမှာအမြဲတမ်းတန်ရှင်းစွာတန်ရှင်းစွာအသက်ရှင်ဖို့လွတ်တယ်အဲ့ဒီတန်ရှင်းစွာအသက်ရှင်နိုင်ခြင်းဟာလည်းပဲဘုရားသခင်ချစ်ချင်းမေတ္တာကြည်ယူတော့အားဖြင့်ဒါလည်းကျွန်တော်ကျင့်ကြံနေရမှာဖြစ်တယ်ကျင့်သုံးနေရမှာဖြစ်တယ်ဘုရားသခင်တန်ရှင်းတော့ဉာဏ်တော်ကိုအမြဲတမ်းကျွန်တော်အားကိုးဖို့ရလွတ်တယ်ယုံကြည်ပြီးသားငါယုံကြည်တယ်ကျွန်တော်ယုံကြည်တယ်ဆိုပြီးတော့မှအတ္တတာမှာမထင်ရှားဘူးဆိုရင်တော့ကျွန်တော်တောက်ရှိစရာရှိတယ်ကျွန်တော် discipleship ဘာသာတခုကိုတင်ပြီးတဲ့ချိန်မှာစာကြောင်းတခုကျွန်တော်မြန်တာအရန်တဘောကြတယ်အင်္ဂလိပ်လိုဘယ်လိုရေးတယ်လဲဆိုတော့ the undisciple believer လို့ခေါ်တယ်The undisciple believer. You know, Shamang Bosha, Tang Homang Bada Bian Kaira, to Blue Bada Bian Les, a young counter, a cool me to other. The undisciple believer, Blue Bada Bian Male. The undisciple believer ga Tapedo Mahodo, Yong Jitu. No? Tapedo Mahodo, Yong Jitu.အတ္တတမငါယုံကြည်တဲ့ဆုတဲ့အကြောင်းကိုမပြတော့ယုံကြည်သူကျွန်တော်ဟာကျွန်တော်အဖေကဆရာတွန်စွန်တော်ဖြစ်တယ်လူတွေကကျွန်တော်အတ္တကနည်းနည်းရလာဒါနဲ့တပြိုင်နဲ့အဖေနဲ့ပူပြီးတော့ပူပြီးတော့တူလာတယ်ကျွန်တော်ခရီးတွားတဲ့အခါမှာအဖေတိတဲ့လူတွေကအဲ့ခင်ဗျာရှာသားရဲ့တားဖြစ်မယ်ဆိုပြီးသူတို့ပြောတတ်တယ်သူနည်းသူဆိုကျွန်တော်အသက်တာကိုလူတွေကမြင်တဲ့အခါမှာအဲဒီလူကယုံကြည်သူဖြစ်တယ်ဒီလူကခရိယန်ဖြစ်တယ်ဒီလူကအဂပေအသင်းသားတွေဖြစ်တယ်ဆိုပြီးပြောတရမှာဖြစ်တယ်ဟာလေလုယာအာမင်ဒီလူဒီကကလေးမျိုးသူကလေးမျိုးဒါဒီဖြစ်တယ်ပြောတရမှာဖြစ်တယ်ကျွန်တော်ဆိုရင်ဒီထဲမှာဘမာလိုဘမာလိုတရားဟောတဲ့လူဒီထဲမှာအတော်ဆုံးမဟုတ်ဘူးအဆိုးဆုံးဖြစ်နိုင်တယ်เนาะဒါပေမဲ့ကျွန်တော်အားလုံးရန်ကုန်ရောက်ရန်ကုန်ရောက်လို့ရှိရင်ရန်ကုန်မှာရန်ကုန်ကလူတွေနဲ့စကားပြောလို့ရှိရင်သူတို့ကအော်ခင်ဗျားတို့ကကလေးမျိုးကလူတွေဆိုပြီးကျွန်တော်ရဲ့လေတာအားဖြင့်သူတို့တခါတည်းနဲ့တတ်မှတ်လို့ရတယ်ကျွန်တော်ဗမာလိုစကားပြောတဲ့အခါမှာနန်းတို့ကဲတို့ဆိုတာတွေကျွန်တော်ထဲမိတယ်လေလူတိုင်းကနော်အဲနန်းတို့ကဲတို့ဆိုတော့ကလေးမျိုးကပဲနော်ဆိုတော့ဒီနေ့ယုံကြည်သူမှန်လေယုံကြည်သူဖြစ်ကြောင်းကိုခင်မင်းအသက်ရှင်ခြင်းအပြင်စားတောက်ခြင်းအပြင်ဝတ်စားဆင်ခြင်းအပြင်လူတွေကတည်ရမှာဖြစ်တယ်ဟာလေလုယာတပိတော့ဟုတ်တော့ယုံကြည်သူဖြစ်ရမယ်တပိတော့မဟုတ်တော့ယုံကြည်သူမဖြစ်ရဘူးဒီနေ့မနေ့ကျွန်တော်
No, Shasha, Shayed and Air Pyora, you know. I'm here and you know, the Badime Jangu Hobart. Dini Shayale Ten, they're the Jangle, you know, Yan Judin. Badimega, do pitch in the ha. Now, Messi, Mianchin, so be. You shook it dog up, yeah, so you shook it up, Babiole, Dogo, Balo, Sichinale, met up, not Balo Pia Malay. Chetin Badi Mega Babiole, now Messi Mianchin, eh? Bien, you shook it up, may yet, then, e Yongji Chinga, Dingo, Gemma, Sire, Pio, Danet, the Pianet, Doga, Messi Mian, eh? Messi Mian, eh? Do ah, no? To Tansani Nenia Niamapiam Tuabu. Nga Enguna, Tuasiamena, Mibadigo, the Kama Matuya Dibu, Drogo, like Shames over Piovene, eh? Ye shook it all yet, now dog, light. Hallelujah. Good or yet, now dog, light. And on it, to a jungle, a song that dappy, so rock, to Bawa a song, good or yet, now dog, light as Rago, so nale about it. So rodin it. ยงจีจีเพียงมาเชื่ออัตตาเพียงมาดูแกเรนจียาดูผิดปีบิสุเยกูรอยน่าดูกูไล่ดูตุเล่พี่ยามเองกูรอยน่าดูกูไล่ชินดีตั้งเชื่อสัตว์ตั้งเชื่อเล่ผิดฮาเลลูยาตั้งเชื่อสัตว์ตั้งเชื่อดูอาคามาเอเดียกะไม่ใช่ฮะยงจีตุเดียวผิดจังกูลูริกะที่สินาเลปีโรมา พี่อาจารย์นามารอตายไว้ไม่ใช่เด็ดตาพี่เทียนเสียมาพี่เด็ดตั้งเชียงเชียงดีตัดเด็ดตาลงลอยยามะอายาพี่เด็ดแกเต้นเชียงยาเร่เพียงมาเชียงยาเร่สุรากะตัดชัดเท่ตัดขาดเร่พี่เด็ดดังเมื่อเอรินเอาไปมารอดีตั้งเชียงเชียงกูรวดสุรากูจโน Bale, a two piochina pite. Piro, now song the chat in it, Balezuro. Bone tense ya chin. Bone tense ya chin. Did go a kanji, the singa, a nga, nga seni matno, papare. Piro, di yo kanji don't nga don't malebe to know. Palo Yabare. Daga Balesuya to Chong Biomesuye. Chi song chin can't be there no baima. Genero ye boa. Wing yin boa. A jungle to Biora pit. Mapo nido a pit night. Daily tamio yet. Nado si tamiadi. Biole chindo yao ya jamme. Era ga glorified body look on it. Bone tensia chin at the tago piochina pite. Eddie a chain man to know. A little piomason, we are fully safe. Eddie a chain gent to know, blue piamle. A pia walk at a chin yard at chain piam pite. Amen. Bone tensia chin, boa yaw de a chain ha. To know. A be wa get in chin yaro a chin pit. So ro dini pyong ma chin get in chin. The garden pit pit de. Now the check ga tan shin chin sura. Atta ta xiao long ma chin ro. Te shin yame chen yi chin yame ya pit de. Eddie now by now so a check ga ba le su ro. Bong tensia chin, boa pite, eddy a chinga, to no longa get in chin, a piawa yard at chin, pite. Ajamulo dima get in chin, damamu, pion machine, tan shin chingu, nene, to no, ling a chalo, to no, sepiro, piochin, and no sort of get in chindi, chachin, people at it. No, but mazaga, a little bit. Get in chindi, chachin. People are Ni nanya people are born. No, Mabuna. To know,
चनरो गा तान छौ दान नो सिया थोंग नो सिया जप थोंग नो वा नी नेंगे पिपा पोला बोंगो त चेंज जी पी रे सोल्फा तत पी रो मा चनरो त चीन ने सु दे आ दी सामी बॉय दाई मा ला दे तो जम अ यी जी दे सो बे तो आ त चीन सत पे दे आ रा गो चनरो बिलु सो जत ले सो रो कबा दी लों वन दो पोंग तरान सी दी तै पान पिन्या सि म्या गा प्यो था री मा कबाई ले पमु जा नी ने ण्या फि पोला री एरा ओ रो चनो अमेरा लो जा नी ने ण्या फि पोला पों यी बा सुबी मी खोन ला लो छिन तो छ छिन दरा अयिन सों दा वे फि नो अखु ले के देन छिन दी छ छिन फि पोला रे बे छै मा ले योंग जी दे छै मा के देन छिन या रे योंग जी रा ने त बे रे के देन छिन या रे पिया द किंग गा तें गु छ छिन के देन दे तन शिन छिन दी त फी फी फि पोला रे ग्रेजुअली इट्स अ लाइफ लॉन्ग प्रोसेस अते ता द शौ लोंग मा दी तन शिन छिन लुट दे के देन छिन दी के देन छिन अ त्वे योंग जी छिन लुट दे तन शिन छिन तन शिन छिन हा सु लो छिन पिया द किंग longwa chuno atetta ma jin tong bu yan taung su tha de a ya phit de ke den chin ma yong ji chi na phin ji ju raw chang ke den chin ya de ba ma that the sia ma lo bu territory atwe raw ga chuno a pit di ku si jaw pi de su de a ku yong ji pi swin long law de ba ma that the sia के देन छिन गा अ बिट गो मोंग थौ पी दे बो सल्वेशन रिमूव्स ऑल आवर सिंस के देन छिन गा चनो रो या अ बिट दी गो मोंग थौ पी दे तन शिन छिन गा अ बिट ई सान दा गो तोन लान पी दे तन शिन छिन गा A pity Santa good don't lamb be there. Get in chin sudima. Get in chin ha. Lu a longu. Get in chin do. Yo yam piatkin. A lure. Pite. Tan shen chindi. Yong ji do daigu. Na kayan piatkin yet. A main pite. Yong ji do dai. Na kayan. Tishin. Chen dong yam piatkin yet. A main pite. Get in chin I make shady. Pia de ken ani biroma iloga gani kho thau chin phit de kaden chin ga era phit de Egypt pi ga ni mosi u song biroma idi la lo myu de ko kho thau ta ke do kaden chin ya de chein ma di loga the ga ni phaya de ken ga mait soe ko kho thau da phit de tan shen chin de tan shen chin ha ba le so ro phaya thakin ga mishwe ye the ga ni pi ro ma kaba ji ko kho thauk pi da phet pi da phit de no tan shin chin ga phaya thakin ni mishwe ye the ga ni pi ro ma di logi aya di a long ko phe sha pi da phit de so ra ko chuno di ni byo chin de so ra di ni ka den chin ne tan shin chin adika ကျမ်း စာ ထဲ မှာ ကျွန်တော် ဖတ် တဲ့ အတိုင်း ဘုရား သခင် ဒီ တားတော် ကို ယုံကြည် တော် သူ ပေါင်း တို့ ဒီ ပျက်စီး ခြင်း တို့ မရောက် သာရ တက် ကို ယက်စီး ခြင်း က ဘုရား သခင် ဒီ မိမိ လိုက် တပါး တိ တော် တားတော် ကို စွန့် တော် မူ ဒီ တရား လောကီ တား တို့ ကို ချစ် တော် မူ လောကီ တား တွေ ကို စီလ တရား စီရင် ဖို့ ရန် စီလွတ် တာ မဟုတ် ဘူး ကယ်တင် ခြင်း ရ ဖို့ ရန် စီလွတ် တာ ဖြစ် တယ် ဒီ နေ့ မိတ်ဆွေ အသက် တာ မှာ ယေရှု ခရစ် တော် ရှိ ပြီ လား ယေရှု ခရစ် တော် ပိုင်ဆိုင် ပြီ လား เดี๋ยวเชิงอ่ะมิสวยตัวอกางซงดอฉิงผิดเตจรเราหลูตาได้อ่ะอปิตาดิผิดเตมิมิกูกูไม่เกเตนัยบ่กูเกเตนศีลลวดเตไอ้เกเตนศีลก็เยซูคริสต์ตอตาเลยผิดเตดีนี่เยซูคริสต์ตอเลขันฉิมมาดล่ะเลขันฉิมได้ส่วนเนาะมิสวยตัวดีนี่หาอกางซงดอนี่ผิดเต
ကောင်းဆုံးတော့အချိန်ပြည့်တယ်ငြူဆိုင်ပါအရေးထားပါအဲ့ဒီအကြောင်းကိုအရေးထားပါအဲ့ဒီကဲတဲ့ချက်အကြောင်းကိုအရေးထားပါအရေးကြီးတယ်ထာရအတွက်ဖြစ်တယ်တဏိစာမဟုတ်ဘူးတဏတ်စာမဟုတ်ဘူးတတ္တစာလည်းမဟုတ်ဘူးထာရအတွက်ဖြစ်တယ်မိတ်ဆွေတကယ်ယေရှုခရစ်တော်ကဲတဲ့ရှင်ဖြစ်လက်ခံပြီလားအဲ့ဒါကိုကျွန်တော်မေးချင်တယ်နောက်ဒုတိယချက်အနေနဲ့မေးချင်တာကကဲတဲ့ချင်ရပြီကဲတဲ့ရှင်ဖြစ်ယေရှုခရစ်တော်ကိုလက်ခံပြီဒါပေမဲ့အတ္တမှာတန်ရှင်ချက်အတ္တမရှိဘူးပြောစူလောကိုင်းအားလုံးယုံကြည်သူနဲ့မတူဘူးဆိုရင်တော့ဒီနေ့မေးရွှေအတ္တတဖန်ပြန်လေပြီးတော့စက်ကပ်ဖို့လိုမယ်လို့ကျွန်တော်ယုံကြည်တယ်။ဒီအတွက်စက်ကပ်ချင်တဲ့သူများ၊ဆုတောင်းချင်တဲ့သူများရှိလို့ရှင်ဆုတောင်းစီချင်တယ်။ဟာလေလုယာ။အဲ့ဒီကုအတွက်ကျွန်တော်ဆင်ခေါ်ချင်တယ်။ခုကျွန်တော်ကလေးမျိုးမှလည်းပဲအမြဲတမ်းဒီနတ်တာနေကြရတယ်။မြန်မာပြည်တင်တန်နေကပတ်တမိုင်းမှာကပတ်တဲမှာတင်တန်နေဒီအချိန်ဟာ critical condition အရေးပေါ်အချိန်နေဖြစ်တယ်ဒီအချိန်ဟာအရေးပေါ်အချိန်နေဖြစ်တယ်အခုယေရှုခရစ်တော်ကိုလက်ခံပါအခုမင်းမေရှေတန်ရှင်တော်သူဖြစ်ကြောင်းယုံကြည်တော်သူဖြစ်ကြောင်းကိုအသက်တာအပြင်ထင်ရှားစီပါလို့ကျွန်တော်ကောင်းအပြီးချင်တယ်မရှိမဖြစ်ယေရှုယေရှုဟာကျွန်တော်အသက်တာမှာမရှိမဖြစ်တဲ့ကယ်တင်ရှင်ဖြစ်တယ်အားကြောင့်မို့လို့အားလုံးမတည့်ရအောင်ဆုတောင်းရအောင်စိတ်ကရောက်ဒီမရှိမဖြစ်ယေရှုအဲ့ဒီ chorus လေးကိုဆိုပြီးတော့မှအားလုံးဆုတောင်းစိတ်ကြရအောင် Praise the LordPraise the Lord. Hallelujah. Hallelujah. ကျွန်တော်ပြောတာသဘောပေါက်လားနားလည်လားကျမ်းစာကြောင်းတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်ပြောချင်တဲ့ဟာကိုသဘောပေါက်တယ်နော်အဲ့လိုဆိုရင်တော့ကဲတဲ့ချင်းမရသေးဘူးအခုဒီနေ့ကဲတဲ့ချင်းအတွက်စက္ကချင်းတယ်ဆိုရင်အစီကိုလာပါပြီးရင်အတ္တတမတန်ရှင်းစွာအတ္တရှင်တာမျိုးမရှိဘူးပြာအတအတတာအတစက္ကချင်းနေဆိုလဲလာပါဒီတချင်းဆိုတဲ့အချိန်မှာအစီကိုလာပါကျွန်တော်ဒီတချင်းဆိုရဲ့နဲ့ဘုရားကိုကိုရဲ့နဲ့ကျွန်တော်ဆုတောင်းရအောင်ကိုတကားလဲလာကြပါဦးယေရှုမပြောင်းလဲခြင်းနေသူအစောမဲ့မြင့်တာနေအမေနဲ့ချင်းနေဘူးယေရှုကျွန်တော်တကောင်းမြစောတို့နိုင်လို့မရတဲ့ငင်တာရှိကျွန်တော်ဤစံခွန်အားYeshu pya ye myan ma When you need go to get the love get nay do ya me shi ye Bow wa me shi ye Yeshu atay me leki The money ya ka tay go ya re Pa sin ye pai do yu Chano ye pa ma shi ni ma do Wahapiwa, miwa, jemalai daipie, sono, miyama, jorema, chanam shi ni jini, biuri miyama, ami jenui, ya shi si mi. Obi, chanam, nao ta kao bian ko, man, nao ta kao bian ko. Kuna chanam, si kore kore, adai chanam, se kachin de dumya si lo si. Love, I'm not the kind of change we make.
ကိုရောရှင်ဘုရားအားလုံးကောင်းချီးပေးလေ။အော်တေတာတရှောက်လုံးမှာကိုရောရှင်ရဲ့အမြတ်အတူပါစီလေ။အော်ကိုရောရှင်ဘုရားလွတ်တဲ့အရာများကိုလည်းမှာစက
จปิตนารูมูบาမအောင်မြင်နိုင်သေးတော့အတ္တမှာလည်းပဲအောင်မြင်နိုင်ဖို့အတွက်ကိုရောရှင်ပြကောင်းချီးပေးပါကိုရောဤခြေယူတော်အမြဲတမ်းကံစားပြီးတန်ရှင်တို့ညင်တို့တကောရောအားဖြင့်အယားယားမှအောင်မြင်တော့သာသမီများဖြစ်စီတော်မူပါခြေယူတော်ကိုချီးမွမ်းပါ၏ဒီနေ့အစီရှင်အစလည်းဆုံးတိတယောင်အတူပါစီတော်မူတော်ကြောင့်လဲနာမတော်မြတ်ကိုချီးမွမ်းပါれခြေယူတော်ပေါင်းတို့ကိုချီးမွမ်းရည်တွက်လျက်ယေရှုခရစ်တော်၏နာမတော်မြတ်ကိုမြှင့်ပြုလျက်သုတောင်းကြည်ယူတော်ချီးမွမ်းကြပါသည်အဖဖခင်သခင်အာမင်